เจตสุรศีลเอกมหาปันฑิตะมโหกุษยารอพระอาจารย์อมราปุราမျိုးတွင်2ရက်တလ66နှစ်၌ဟောကြားဆုံးမတော်မူသောဒီခန္ဓာစွန်ပြီးနောက်ခန္ဓာမရတာအပြစ်အကင်းဆုံးတရားတော်ဂရမတော်တရားတော်ဘုန်းကြီးစိတ်ဆန္ဒဟာတရားနာနိုင်ပါစေဆိုတဲ့မေတ္တာရှိထားတယ် နာပင်ညာဆိုလေသိပါစေဆိုတာလေရှင်းလင်းအောင်ပြောပြနေတယ်သိုံလေးနဲ့မပေးနိုင်တဲ့အတွက်ကျင့်နိုင်ပါစေဆိုတယ်ဦးလေမေတ္တာသုံးချက်ထားတယ်ဒီလိုဟောလို့ရှိရင်ပြန်တာတရားဟောတာဖြင့်ကောင်းသောဟောခြင်းပဲလို့ဆိုတာဒကာဓမ္မတွေမှတ်ကြပြီလို့ကိုယ်ကပြောလို့ရှိရင်လေတရားဓမ္မမသိသေးတဲ့ပုဂ္ဂိုလ်ပြောရလို့ရှိရင်လေ น่าทําနိုင်ပါစေတင့်နံပါဘောဗျာမှန်ပါဗျာနားတော်ပေးကြလားသိပါစေဆိုတာကတင့်နံပါမှန်ပါဗျာမသိလို့စိတ်မဆိုးပါနဲ့တော့မသိသိအောင်ပြောပါမှန်ပါဗျာသိပြီသိချမ်းမယ်နဲ့လည်းသိုံနဲ့မင်းမပြီးသေးဘူးကြင့်ပါအောင်กว่าဆိုတာလည်းပြောပေးကြပါမှန်ပါဗျာဒါကြောင့်အားလုံးတော့ဒကာဓမ္မတွေယနေ့ဒီကားလို့ဆိုလို့ရှိရင်ဖြင့် มันเนี่ยปุญญะตกก็ฮ้อได้แท้ฮ้อเลยชินอย่าบาดเด้อะลุเตยะฤาก็ไม่ป่าတော့อูครับๆถ้าจังมันเสร็จတော့เฉียบไปเปลี่ยนပြောอ่ะไม่รู้ขึ้นเลยโหลทีนี้สันนะตกก็ป้องมาเด้อครับๆเอริญพระยาทิกรุณาญีပြောได้ตะลุงแน่ๆตะกาจวยอุละกูตึกมิเด้นะครับๆบาริพุทธิยาเด้แม้นมัดทาซัมมากว่าเด้เยี้ยจี้เด้เฉ็ดเกลือ เดี๋ยวก็ရှင်ตาริบุตรเนี่ยไม่ใช่มันน่ะครับตัตวะทุติยขันธ์ญาณเลยရှင်เตยมาเว้ยครับตัตวะทุติยขันธ์ญาณเนี่ยเตยมาครับเตยมาเอกัมมาเว้ยเด้เตยมาเอกัมมาเว้ยเด้เตยภิกขะล่ะนอกขันธ์ญาณไม่ได้เตยนี้ห่าถ้าอภิเอกินซุงนี้เฮ้ลูกตรีไปเลย ဒါတော့သေးရပါပဲတဲ့သေပြီးနောက်ခန္ဓာမရတာအပြည့်အကင်းဆုံးပဲနောက်ခန္ဓာမရတာအပြည့်အကင်းဆုံးပဲဆိုသဖြင့်ဒကာဓမ္မတို့ဘုရားကသန္တာသုံးပါပဲသေးသေးချာချာရှင်သာရိပုတ္တရာမှားနေတော့ရှင်သာရိပုတ္တရာသေနီးကောင်းဆုံးငါမိတ်ရှိမှာဒီခန္ဓာဆွန့်ပြီးဟောခန္ဓာမရတာအပြည့်ကင်းတာပဲဟေ ဒီကနာဆွန့်ပြီးဟုတ်ပါပါဘုရားဒီလိုပါလားအဲ့ဒါအကောင်းဆုံးသောသေခြင်းပဲလို့ဆိုတော့တကယ်သိဒါဘုရားဟောပဲเนาะမှန်ပါပါဘုရားအဲ့ဒီဘုရားဟောကဓမ္မရီယာသိထားတော့မှာဩငါတို့ရှိကလွဲခဲ့တယ်เนาะမှန်ပါပါငါတို့ရှိကလွဲခဲ့တယ်ဘယ်လိုများလွဲခဲ့ပါလဲဆိုတော့ဒီကနာသုတေမနေသေးလင်းရလို့ရှိရင်ဖြင့်နောက်ဘုရားလူပြန်ဖြစ်ခြင်းတတ်ဖြစ်ခြင်းပြမဖြစ်ခြင်းဆိုတာတွေက မလာကြဘူးမလာကြပါဘူးအပြစ်သိအောင်လုပ်တာမှန်ပါပါဘုရားအပြစ်သိအောင်လုပ်တာတဲ့ဒကာဓမ္မတို့မှန်ပါပါဘုရားအခုဘုရားခင်ကိုယ်တော်မြတ်ကြီးကရှင်သာရိပုတ္တရာဟောလိုက်တာနားထောင်ကြည့်ပါဒီကန္နာပြစ်ချပြီးစွန့်ပြီးတကွာတဲ့နောက်ခန္ဓာမရတာအပြစ်အကြီးဆုံးကင်းတာပဲအဲ့ဒါအကောင်းဆုံးပဲမှန်ပါပါဘုရားသဘောပါရဲ့မှန်ပါပါဘုရားဒါဖြင့်ဒီကန္နာရပြီးနောက်ခန္ဓာမရတဲ့အလုတ်ပါဘာပါလိမ
ညာမလွဲပါနဲ့နော်ညာမလွဲကြပါနဲ့ဆိုတာတကားကျွဲရအထူးပဲသတိပေးရမပေးသင့်ဘူးပေးသင့်ပါဘူးညာမလွဲကြပါနဲ့ဆိုတာသတိပေးလိုက်ပါလေဒီညာလွဲသွားလို့ရှိရင်ညာလွဲသွားလို့ရှိရင်ကိုကျိုးနေဖို့ဆိုတာသေချာမှတ်ပါဘူးကိုဘုရားကသေချာဟောတာဒီခန္ဓာပြစ်ချပြီဟိုခန္ဓာမရလို့ရှိရင်အဲ့ဒါအပြစ်ကင်းတာပဲကွာဒီခန္ဓာရာစွန့်ပြပြီးဟောခန္ဓာရရင်အကြီးဆုံးသောအပြစ်သင့်တာပဲကွာဒီလိုဟောတာကိုသေချာချာနားရတော့မှဩခန္ဓာဆိုတဲ့ဥစ္စာဒုက္ခသစ္စာမို့ဖះကဒုက္ခရောက်မှစိုးရှာတာကိုမှန်ပါဗျာမပေါ်လာသေးဘူးဒီကံနောက်ခန္ဓာကဇာတိကစရမှာကိုဇာတိဘာသစ္စာပါလေအဲဒုက္ခသစ္စာတွေက
Doka desa re ne bi, doka desa bian ya lu xin, miam ya re bian, xiong tua de lu su lai yin le ma lue ba. Da jang po yin dut gara ma re, di ganda bi xia bi ho kanda ma ya re, lu ku xin, di ga jua re u la gu re lu xiong lu ba. Ga lu ma ba le ne? Lu xiong lu ba, di gara ma re ga lu ba le. Lopia and Lopa, Sir Madira Boko, Miala, Siabiora, Mai, Payabiora, with the Voja, Vidigala. Get Java be like Dom, eh? Dikanda, Sumpia be, no canda, Mayare, Lope. No, no, Jajane, Juju says a Lopa Rome, Sureshe Gushin, the Garamaru, Pumadilu, Ninyado, the Payabigu, upon Tara Vidigala, Sumia de Cha be. ကတိမရရအောင်သာလုပ်တော့မှန်ပါဗျာဒီကံနာပြစ်ချပြီနောက်ကံနာမရတဲ့လုပ်တော့လုပ်တော့မဟိမှန်ပါဗျာဒီကံနာပြစ်ချပြီတော့နောက်ကံနာမရတဲ့လုပ်ကိုပဲအရယူကြပါတော့ဆိုတာအလုံးပြောလိုက်ပါတယ်မှန်ပါဗျာဒါဖယားကရှင်သာရိပုတ္တရာဟောတာမှန်ပါဗျာသန္နတုံမှာဟောပါတယ်မှန်ပါဗျာ ဥပရိပါဏာသပါဠိတော်သန္နတုံမှာဟောပါတယ်ဆိုတာဥလာကူပတ်မိပါမိပါဗျာပါဠိတော်နော်မှန်ပါပါပါဠိတော်ဆိုတာတခြားလားမှတ်နေတယ်လို့ကိုရော်တိုင်းနှုတ်ပါဇက်ကဖွင့်ရတာပါမှန်ပါဗျာတဘောကြမှန်ပါကိုရော်တိုင်းနှုတ်ပါဇက်ကဖွင့်ရတာပါဟဲ့တော့သိန်းစရာကောင်းစရာမရှိတယ်နှခွန်းသောစကားမပြောဘဲနဲ့တခွန်းနဲ့အမှန်ပြောတဲ့ကိုရော်ကြီးကို နှစ်ခွဖြစ်တဲ့စကားဘယ်တော့မှမပြောဘူးတခွနဲ့အမှန်ပြောတဲ့ကိုရော်ကြီးကဒီကံတာပြစ်ချပြီနောက်ခံတာမရလို့ရှင်အပြည့်အကင်းဆုံးအကောင်းဆုံးသောသေခြင်းပဲကွာမှန်ပါဗျာအကြောမှတ်မိတယ်မှန်ပါဗျာဘယ်လိုများမှတ်မိကြပါမှန်ပါဗျာအကောင်းဆုံးလုပ်ဖဲဆိုတာခြေခြေနန်းနာသဘောကြကြပါမှန်ပါဗျာဂိုင်းဒါဖြင့်ဘုန်းကြီးများက ဖယားလိုတော့ကြဖြစ်စွပါအောင်ပဲဆိုတော့ဒါကကျတော့ဒီပုံမှာခေါ်ကလေးနှစ်ခုချတယ်မှန်ပါဗျာဒီဘဝနောက်ဆုံးမိတ်ဒုက္ခသစ္စာဘာပါလိမ့်မလို့ဆိုတော့သုတိစိတ်မှန်ပါဗျာဒီဘဝနောက်ဆုံးမိတ်ဒုက္ခသစ္စာဘာပါလိမ့်သုတိစိတ်ပါဗျာသုတိစိတ်ဆိုတာသေတဲ့စိတ်ပေါ့ဗျာဒီစိတ်ပြီးဒီဘဝမှာပြန်ကုန်ရောအဲ့တော့သုတိစဝနတာဆိုတဲ့ဥစ္စာ သုတိသဝနတာဆိုတော့သုတိဆိုတာသေတယ်သဝနတာဆိုတာသေသည်ဖြစ်ပါပဲတဲ့အဲ့ဒါကမရဏလို့ခေါ်လာတယ်သဘောကျဘယ်လိုခေါ်ကြမရဏံပိဒုက္ခသစ္စာဟောဒကာဓမ္မတို့ပါတယ်ဩဒီဘုရားကျေနောက်ဆုံးဘိက္ခာနဲ့ဏိဂုံချုပ်ရပါလိမ့်မလို့ဆိုတော့ဒုက္ခသစ္စာနဲ့ဏိဂုံချုပ်ရ နောက်ဆုံးဘိက္ခာနဲ့ဏိဂုံးချုပ်ရဒုက္ခသစ္စာနဲ့ဏိဂုံးချုပ်ရဒုက္ခသစ္စာနဲ့ဏိဂုံးချုပ်ရတယ်ဆိုတာသိကြရပါဗျာ။ကဲဒါဖြင့်သုတိကအနန္တရပြည့်စျောပရိသေရိကအနန္တရပြည့်စီပြည့်စုပါအနန္တရပြည့်စျောချမ်းမရှိမူကြီးကျေးဇူးပြုတယ်လို့ပထမပါဠိတော်များလာထားပြန်တော့သုတိပိပရိသေရိမလာဘူး။မလာပါဘူး။ပရိသေရိဆိုတာ ญาติตินสารีออกกันติอภินิพพานติขันธานังปาฏิบาวอายตนานังปริลาวออย่างอสิริเบิกขุดุขขะทิสสาธรรมสัจจะก็มะลาละครับตริปทานปาฏิโรก็เลยมะลาละครับเอ้อน่ะดิถอกเปลี่ยนแล้วบาทิสสาเนี่ยปริตริก็ดุขขะทิสสาครับอ๋อถ้าภิญสการมะรู้ดุขขะทิสสาภิดุขขะทิสสาเปลี่ยนยามาพระยาใต้ซวยมาล่ะครับ ဒုက္ခသစ္စာပြီးတော့ဒုက္ခသစ္စာပြန်ရအောင်ပါဗျာအဲ့ဒါအကြီးဆုံးတော့အပြည့်တင်တာပဲကွာလို့ဆိုတာတကယ်မှန်သေးဘူးလားမှန်ပါဗျာဩော်ဒါကြောင့်ဘုရားရှင်သာရိပုတ္တရာဒီခန္ဓာပြစ်ချပြီးဟောခန္ဓာမရတဲ့သေခြင်းဟာအကောင်းဆုံးပဲဆိုတော့သုတိပိပရိသေရိမလာတာအကောင်းဆုံးပဲလို့ဟောရှာတာပဲမှန်ပါဗျာဘယ်လိုများဟောပါလိမ့်သုတိပိပရိသေရိမလာ ခန္ဓာကြောင့်ဟောရှာပါလိမ့်မလို့ကျွတ်ကဖွေရှာပြီးစစ်စစ်ပြီးတခါသေးတို့ကဝေဖန်လိုက်တော့မှာသုတိနဲ့ပရိသေရေကလည်းအနန္တရအချမ်းမရှိဘူးကြီးကျေးဇူးပြုတာသေးကြပြီးဒီကလာနေပြန်တော့ဒီပရိသေရေကလည်းဘာသစ္စာလဲဒုက္ခသစ္စာပါဗျာဒါဖြင့်ဒုက္ခပြီးဒုက္ခဆက်တာကိုကိုရောမြတ်ကြီးများစွာမကြိုက်လို့ဟောတာပဲ
Dukkha bi dukkha satta ko nya soa ma jai lu ho da ba so da da ga da jwe lo u la bu lo te ja ba di lo tissa ko ma ti do tantra shi de so ro di bwa su de ma ne tin lo ya naw bwa lu kaung na kaung phi ya ba le so ro ho di za di dukkha tissa ji ko bai phi ya ba lo yi di za di dukkha tissa ji ko Go and be a value to the Doka this as to the Garamaro. Nine dollars, we are. You do a thing by Yama, Hoba. Bello Valina. Nine dollars, Wama, good you do a. So down you jar a Pokumia, thing by Yama. Oh, Daddy Galus, and bien. During Malo Sojamala, Lumailo Sojamala, so that. Doga loya da shaya mahu. Doga bian ting bai chen lo chen pin. Daga te te lue re. Da jiao phong yur karama re. Ye jire chakli ma. Na yi tung na yi wallau. Yosho ni da daga te. Le shi ni da lumia mao mene. Mao mene re liu sa. Taminya ye ji yam phong yiro di. Da bim man kam mo kam bi di ka la. Bhe bio ni mle daga chwe ya. ตั้วจะสุชื่อดาแม้นุสมัชยาชื่อเดดิโลชื่อตั้วมาบ่ครับหมอบูเรดิมามะติเดปกุมยากดิบ่ว่าสุติมณีเตลนยะลุชื่อนอกบ่ว่าลูกก้องน่ะก้องชื่อหยาบาลุชื่อโซยสาติโกติ้งเป่งมาซูละครับตั้วจะบ่าติ้งเป่งมาซูบาครับสาติกะบ่าติสากายสการมะรุบ่าติ้งเป่งหยาหยอกตุ ครับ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 คร
ကျိုးပါလိမ့်မယ်ကျိုးတော့အပြစ်စစ်မုံလေးကြီးကျယ်လွန်းလို့အပြစ်စစ်မုံကြီးကျယ်လွန်းလို့ဒါကိုရှင်းရှင်းနဲ့အနန္တရပစ္စည်းနဲ့အနန္တရပစ္စည်းပံလောက်ပြီးတကလာပြလိုက်ခြင်းကြောင့်ပဋ္ဌာန်းင်းနဲ့လည်းမကောင်းကိုရောမြကြီးမာတော်ဘူးပုံမာတော်ဘူးပုံကြည့်လိုက်ကြတော့လည်းမကောင်းလို့ပဲတယ်ဆိုရလဲသိကြတယ်မသိကြဘူးလားသိကြပါဘူးဒီဇာတိကရရမယ်ဆိုတော့တကယ်သိရင် ဇရာမသိမ့်ပိုက်ခြင်းပါဘူးရှင်ပါဘုရားမရဘူးနော်မရဏမသိမ့်ပိုက်ခြင်းပါဘူးရှင်ပါဘုရားအော်တစ်ချက်မှားလို့ရှင်ဖြင့်၄ချက်ခံရပါလားမှန်ပါဘုရားတစ်ချက်မှားရင်သိရပါဘုရားဇာတိတစ်ချက်မှားရင်ဒါနဲ့ဇရာဗျာတိမရဏပေါင်းလိုက်တော့၄ချက်ခံရတယ်မှန်ပါဘုရားတစ်ချက်တည်းမှားရင်ဒါဘယ်နှချက်ခံရ ได้ดาเพียงแต่เราต้องชี้ตัวกองสงมาแล้วก้องบ่ายะซ้านเนี่ยนอกไล่ดิเพียงจนเน็บไปดิกาละบวชแท้มณียิปะสิเน่เด้ดิกันนาภิโหคันนามยะดากองสงต่อเตียนกว่าดิกันนายะภิโหคันนามยะดาเตติชะจะมัจจะสัมปาติพะยากะเลยฮ้อเด้อนันตระปิสสีเนี่ยแหละกูชิ้นปะไล่เด้ သုတိကအနန္တရပစ္စည်းပရိသေရေကအနန္တရပစ္စည်းပြစုပံသုတိကကြောင့်ပရိသေရေကသုတိကဘာသစ္စာပရိသေရေကဘာသစ္စာအချားများရှိသေးသလားအော်ဒါကြောင့်ခရီးတို့လောက်ရဲ့ဆက်ဆက်ပယ်တာပဲဒီပြမသိသိရင်ဘူးကွာဒီပြမသိသိရင်ဘူးကွာသာရိပုတ္တရာယဆိုတဲ့ဥစ္စာတကယ်ကြွယ်ဥလာဘူးတို့ အမှန်လေးလေးစားစားမှားရအောင်မှန်ပါဗျာလေးလေးစားစားမှားပါလိမ့်မယ်ဆိုတဲ့ဥစ္စာဂိုင်းတာဖြင့်သုတိကဘာသစ္စာတဲ့မှန်ပါဗျာဟောသစ္စာသိကြပြီပရိသေရေကဟုတ်ပါဗျာဟောသစ္စာသိတဲ့ပုဂ္ဂိုလ်များကတော့ဒီသစ္စာပြီးဆုံးမရစီတော့လာမှာပေါ့လေမှန်ပါဗျာနောက်ဒုက္ခသစ္စာဖြင့်မရပါရည်နဲ့ဆိုတာမလာဘူး ဒါဖြင့်သစ္စာမသိသေးတဲ့ပုဂ္ဂိုလ်တော့ဒီဘဝဆုတင်မနေသေးလွန်းရဆိုတဲ့ဒီစိတ်ပေါ်ပြီးတော့ပေါ့ဗျာမှန်ပါဗျာ
ลูกก้องน่ะก้องพี่อ่ะบาลัยสรุปทุกข์ก็ตากองเทนเนี่ยทุกข์ทิศาอยู่ทุกข์ทิศาเลี้ยจะไล่ละเด้อกองน่ะโซละธรรมะรู้ทุกข์ครับวิปัณณัญญะทุกข์ครับสราติปิทุกข์ครับสราติปิทุกข์ครับยาติปิทุกข์ครับมรณังปิทุกข์ครับไกลธรรมะรู้ดิบ่ก็ติชะมาไล่ลูก สุรองค์นี่ติชะมาไล่ลูกญมุเลยติชะมาไล่ยังตะคายเลเลเจ็ดทุกข์โกขันย่าတော့มั้ยมาขันย่าเลยครับถ้าเลวิบังปิเตชาติတော့มาอ๋อโตตะตังเตียลงมาဖြင့်ดิสุรองค์ตนาเนี่ยต้องได้สุนิเสณีราโกสุราบ่ล่ะตนาเนี่ยต้องได้สุนิเสณีราบ่ล่ะเด้ลูกสุราจีนับล่ะ ရှင်းပြီနော်ရှင်းပါဗျာ ဘာသိလို့ပြတ်ပါလိမ့်မလဲလို့အမေးထုတ်ကြည့်စမ်းသစ္စာမသိရင်သံဃရာရှိတယ်ဆိုတာကောင်းကောင်းကြီးပေါ်လာကြအဲဒီပေါ်လာတာထောက်တော့မှာဩရှိတယ်ငါတော့သစ္စာမသိရင်သံဃရာရှိတယ်သစ္စာသိမှသံဃရာပြတ်တယ်ဆိုတာဒီလိုလက်တွေမပြတော့ပြောစံကြားလောက်နေတော့တကယ်ကြွရုကမယုံသေးဘူး အခုတော့အနန္တရပစ္စည်းထောက်ကင်ပြီးဒီကလာပြလိုက်သဖြင့်သုတိကဘာသစ္စာအဲ့ဒါကအနန္တရပစ္စည်းပစ္စည်းဆိုတာအကြောင်းတရားပေါ့ပရိသေကဘာပါလဲအနန္တရပစ္စည်းပြစ္ဆုတ်ပံဘာသစ္စာပါလဲဒုက္ခပါဩော်ကျွတ်တို့ဒီကားလို့ရှင်ဖြင့်ဒုတိယနဲ့ဒုတိယဝေဖို့ရာဓမ္မရိုက်ခံနေရတဲ့ပုဂ္ဂိုလ်ကစုတောင်းရသေးတာပဲအခုမဝေးတာကြီးနဲ့တွေ့တော့ ရိုက်ခံရတာမဝေးတာနဲ့တွေ့နေတော့ဥလာကူတဲနာချက်ပြင်းမပြင်းဘူးလားပြင်းပါဘူးသုတိဒုက္ခမဆံမပြဲခံပြီးဒီကရာဒေဂန်ဒီဝိဉ္ဇဉ်ချုပ်ရတော့မယ်ဆိုတော့မနေ့စင်းပြင်းပါဘူးအဲ့ဒီစင်းရပြီးကြုတ်ကြရလာအောင်မယ်တဲ့ပရိသေရေမိဘုံကောင်းနဲ့သွားပြီးဒီကလာကလလရေကြီးသွားဖြစ်ရတယ်ဖြစ်ကဖြစ်ဘုရားဘုမျိုးရှိစေရိစားပါဝါပါသွားဖြစ် မနာဘူးလားမနာပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မရှင်ဒီသစ္စာမသိသေးသေးတွေကာလပတ်လုံးဖြင့်ကိုချိုးနေရကြည့်သေးရဲ့ဆိုတဲ့ဥစ္စာသေချာမှတ်ကြပါမှန်ပါဗျာသဘောပါကြမှန်ပါဗျာအဲမတန်ရေးကြည့်လို့ဒီဥစ္စာကိုပဲအခုတကယ်ပြေရှင်ကောင်းနေရှိသွားမှန်ပါဗျာရှင်ကောင်းနေရှိသွားပြီရေးကြည့်လို့ပြောရမှန်ပါဗျာ ไกลดาဖြင့်ဒကာဓမ္မတို့သစ္စာသိကြပါဗျာသစ္စာသိကြပါဗျာနောက်ပရိသေတွေပေါ်လာရင်သစ္စာပေါ်လာရင်ခါပေါ်အောင်လုပ်တဲ့ပုဂ္ဂိုလ်မျိုးပေါ်တာပဲမှန်ပါဗျာဘာသစ္စာပေါ်လားသစ္စာပေါ်ပါဗျာဘယ်နဲ့ကြောင့်ပေါ်ပါလိမ့်မလို့ပေါ်အောင်လုပ်ပေါ်အောင်လုပ်တယ်ဆိုတာဒီဘယ်သူပါလိမ့်မလို့ဆိုတော့သုတိဒုက္ခသစ္စာမသိလို့မသိတဲ့အဝိဇ္ဇာတဏှာကပေါ်အောင်လုပ်လိုက်မှန်ပါဗျာမသိတ
bound the Garamaru. Kamiaru. We're not Kanzaji, Dama. Biari Kanzaji, Lucien, Bear. Dobo, Dambo, Sura, no Lavalim. So, we're not Kanzaji, Dijangamadero, Diare, Kajar, Lucing at Kendra. Lucing at Shiri. Majido, Dijama, Led Garamaru. Mamma, my piano in there, Chene Yama, Suzo Jau. Yakulu Lana in the one in Karunga. Not on Vidigala. But every day, dear, look, Luali. ကြွယ်ပါလို့ပါပါပြည့်စုံတဲ့လူလို့ဝါလိမနော်ပါပါဘယ်နေကြောင့်ပြည့်စုံပြည့်စုံခြင်းပါလိမလဲလို့ကြွယ်ရတဲ့ကတိတူလာဘူးတော့မေးရင်ဘယ်နဲ့ဖြေကြပါ့မလဲဩဒုက္ခသစ္စာပြည့်စုံခြင်းမဟုတ်ဘူးဘောကြပါပြည့်စုံခြင်းဩသူကဘယ်ကများလာလို့ပါလိဒုက္ခသစ္စာလာကိုလာတာကို
ဒုက္ခသစ္စာနဲ့ပြန်တွေ့ရမယ်ဆိုတော့ဒီကနေရိုက်ထွက်လိုက်တယ်ဟိုနားကြလာတဲ့ခါကျရှင်ဒါနဲ့ခုတ်လိုက်တယ်ဆိုတော့ကောင်းသေးတယ်ပါပါဘုရားဒီကရိုက်လွန်လိုက်ဟိုကြဒါနဲ့ခုတ်ဆိုတော့ရိုက်လွတ်တယ်လည်းဒုက္ခပဲပါပါဒီမှာလဲသုတိကရိုက်နေပြီဒီကလာထုတ်လိုက်လို့ပရိသေရိပဲကူးပြန်တော့လေပရိသေရိပဲသူကံက ဒီချလိုက်ပြန်တော့လေဒါကိုခံရတဲ့ဒုက္ခသစ္စာနဲ့သွားတွေ့တယ်လို့တွေ့ပြန်တော့လေတရားဓမ္မတို့သက်သာကွင့်ကြားကိုမပါဘူးပါပါဘုရားတရားသစ်ပါသေးပါပါဘုရားသက်သာကွင့်ကြားမပါဘူးဆိုတာတရားဓမ္မတွေရှင်းတတ်ကြရှင်းပါဘုရားအဲ့ဒါကြောင့်ခင်ဗျားတို့တရားဓမ္မတွေသတိပေးရတယ်မပြောပါနဲ့ဦးသုတိပေးပရိသေရိမလာတာလေးလုပ်လို့ဆက်မှာ မပြောပါနဲ့ဦးဘာနဲ့လဲမပြောလိုက်ဘာနဲ့ဦးသမီးနဲ့လဲမပြောလိုက်ဘာနဲ့ဦးဆွေမျိုးညာကလေးနဲ့လဲမပြောလိုက်ဘာနဲ့ဦးကိုကိစ္စလေးကကြံနေသေးလို့ပါပါဘုရားတရားကြွယ်ပဲလို့သတိပေးပါလိမ့်ဘုရားဘာကြံနေပါလဲမလို့ဆိုတော့သုတိပြီပရိသေရိမလာတဲ့အလုပ်ကလေးကမအောင်မြင်သေးလို့ပါပါဘုရားဘာပါလိမ့်နေ ဒါကြောင့်မပြုံးနဲ့အောင်ဆိုတော့ဘုရားကခန္ဓာအခုဒုတိယခံရပြီတော့ကြဒါကခံရမယ်ပုဂ္ဂိုလ်ကပြုံးလို့ရှိရင်ဖြင့်ယူပြုံးနှမ်းပြုံးဖြစ်မှာစိုးရင်လို့ကိုယ်ရေးမကုန်သေးလို့ဒါတော့တိတ်တွန်းပါတယ်ပါပါဘုရားဘာမကုန်သေးလို့ပါဘုရားခိုင်းဒါတော့ပြောလို့ရှိရင်ဖြင့်တကယ်သိရှင်းသက်လောက်ပါပါဘုရားကဲမာရီယာမရှိကြသေး မာရီယာမရှိတော့တော်ပြီသူတိကဒုက္ခသစ္စာပြီနောင်လူကောင်းပြရတယ်ဆိုတာလားကောင်းဟာပြောတာဖြစ်နေတာအစ်စ်ကပရိသေရိဒုက္ခသစ္စာပါပါဘုရားဒါကြောင့်တစ်ချက်မှလေးချက်နာဆိုတော့ဟုတ်လားဘူးတကယ်ကျွဲကောင်းပြရလားပါပါဘုရားဂိုင်ဒီမှမျိုးဖြင့်တကယ်သိမကြုံအောင်ကြိုးစားရလိမ့်မယ်ပါပါဘုရား မကြုံအောင်ကြိုးစားရလိမ့်မယ်ဆိုတာခြေချင်းနန္ဒသဘောကျကြကဲကြလို့ရှင်းဖြင့်ရှင်သာရိပုတ္တရာကမေးလို့ဘုရားသခင်ကိုရမျိုးကြီးကဖြေကြားတဲ့ဥပရိပန္နတာပါဠိတော်သန္နာတုံမှာဘုရားသခင်ကိုရမျိုးကြီးကဘယ်သေးမျိုးကောင်းဆုံးလုံးกว่าလို့မေးတဲ့ခါကျတော့ဒီကန္နာစွန့်ပြစ်ပြီးဒီကန္နာဟောခန္ဓာမရတာသာရိပုတ္တရာကောင်းဆုံးกว่าပါပါဘုရားကဲကြွဟန်ရ အရဟံယနော်နောက်ကရဓမ္မတွေခြေခြင်းနန္ဒသဘောကျဒီခန္ဓာဆွန့်ပြစ်ပြီးတော့ဘုရားနောက်ခန္ဓာမရတာအကောင်းဆုံးအေးဒါကြောင့်ဘာပဲလူလူဘာပဲတန်းတန်းဇာတိဒုက္ခစရာဒုက္ခဗျာဒိဒုက္ခမရဏဒုက္ခတွေကိုမောက္ခဆင်းရဲအေကံလွတ်ရခြင်းဖြစ်ရပါလို့ဤဆိုပြီးတော့သူကြတန်းကြပေးကြကန်းကြဇံပါအထုတ်ကြဇံပါဆိုတာကိုပဲဖြစ်ဆွတ်လိုက်ပြန်တယ် လူနဲ့မတန်းနဲ့မပေးနဲ့မကန်းနဲ့လို့မဟောပါဘူးလူတန်းပေးကန်းခြင်းကြောင့်ဒိသာရိဒုက္ခဒိသရာဒုက္ခဒိဗျာရိဒုက္ခဒိမရဏဒုက္ခတွေလွရဲကြွရဲရီမန်းပေးကြလာလူတန်းပါတယ်ဆိုလို့ချင်းသစ္စာသိလူတဲ့လူဝါဝိပဿနာခြံရံပေးလူတဲ့လူဇာတိဒုက္ခသူသိတာဟုတ်ဇာတိဒုက္ခသူသိတော့ဓမ္မာနုပဿနာသတိပဋ္ဌာန်သွားဖြစ် အဲ့ဒီဓမ္မနုပါဒနာသတိပဋ္ဌာန်နဲ့လှူလိုက်တန်းလိုက်ပေးလိုက်ကမ်းလိုက်တဲ့အခါကျတော့ဖြင့်သန္တရာပြတ်သွားပါဘုရားပြတ်ကျန်လို့ပြတ်တာလားသစ္စာသိမှုကြောင့်သစ္စာသိမှုကြောင့်ဂိုင်းဒါတော့ဆိုလို့ရှိရင်တရားဓမ္မတို့နိုင်ဝယ်လည်းနှီးသွားတော့ဒီရေးကကြီးလို့တို့ဆရာဘုန်းကြီးဒါတော့ဆုံးမနေပါလားဆိုတာလဲဥလာဘုရုရှင်းတော့ပါဘုရားတပည့်ခါမှမမေ့ဘူးနော်မှန်ပါဘုရား ခါမှခွင့်ရတဲ့ဓမ္မတွေဒီစေကန်းနဲ့ဒီလမ်းကိုမသွားကျင်ပါနဲ့ဆိုတာကိုဖြင့်ဖရာကြောက်ဆုံးဖြစ်နေတော့ကြောင့်ကိုကမကြောက်ညာတယ်ဖရာကြောက်တဲ့အလုပ်ကအမှန်သာပဲကိုကြောက်လိုက်ပါတော့လို့သတိပေးလိုက်ရှင်းပြီနော်ရှင်းပါဘူးကောင်းပြီဒါဖြင့်သီသနာဝတ္ထုအကြောင်းမပြောမရှိဖို့ကာလနိုင်တဲ့တရားဓမ္မတို့ဝိပဿနာဉာဏ်မြင်လေးရ ပြောစမ်းပြရည်တဲ့ဝိပဿနာဉာဏ်မြင်ဆိုတာဘယ်လိုမြင်မှတပည့်တော်ဝိပဿနာဉာဏ်မြင်မှန်ပါလိမ့်မလဲလို့မေးဖို့လိုလား
ဥပဒနာညာမြင်ဆိုတဲ့ဥစ္စာကျင်းစံတာကဖြေထားတယ်လေရှိပါတယ်ဒကာဓမ္မတို့နော်ဒါဖြင့်ဒီရေးကဥပဒနာညာမြင်ဆိုတဲ့ရေးဒီကားလို့ဆိုရင်ဒကာဓမ္မတို့ကိုလုံးနေတဲ့ဥစ္စာကိုဘယ်လိုမှမြန်မာရတယ်ဆိုတာပေါ်ဖို့ပေါ့ဗျာကိုလုံးနေတာကိုဘယ်လိုမှမြန်မာရတယ်ဆိုတာပေါ်ဖို့ပေါ့ဗျာအမြန်မာလေးဒကာဓမ္မတွေသတိထားကြမှာ ဒုက္ခလွတ်ခြင်းလို့လုံးနေတာပဲဘယ်မြန်မာရရင်ဒုလွတ်ပြီဆိုတော့ကိုယ်ဆုံးပြတ်ချက်ကလေးနဲ့ကိုနေပြီကိုပြုံးနေရအောင်ဒါနားထောင်ရတော့မယ်မထောင်ရပါဘူးလားဒကာဓမ္မတို့ကဏမှာတဲ့ဥပမာမှာမြင်စိတ်ကလေးဖြစ်နော်ဒီကနေ့မျိုးလုံးဖွင့်ကြည့်လိုက်စိမ့်စိမ့်လေးတွေပါလားလို့မြင်တယ်နော်အဲ့ဒီမြင်စိတ်ကလေးကိုလေဒကာဓမ္မတွေကရှိမရှိကဲခတ်ကြည့်စမ်းမှာနောက်ကမက်ကင်နဲ့ကဲခတ်က
get colored dog, Garamaru, Bello get Kami Bali Malay, so the Mabu Lula. In the Gria, Milam, and go get cottage in Lacia Lamadu. Mianwara Lady Niaga, Mianwara Lamyalonga. Chile, Gaja, and Yang, one and Yang, and Islam, be the Gala, do Chile, change out of Ladushi there. Oh, Rabbi. Near and Rigua, near Abinaya, Chokdali, Mianwa. Barin, Mianwa. Chokdali, Mianwa. Chokdali, Machidali, Mianwa. Barin, Mianwa. Gavin, Mianzeko, Mianala, Machida, Zidala. Oh, Billy Chaja Hobby. The Gadamar of Bicha Hornady. Mianzeko, the Gago. Oh, music, I'm here. The video, no can eat it out. Do me any other video of these ave. Do be a daughter at these aves and Luevare. Luere, Didia. Bello dia, Madame Soro. Machi would eat Agama, Mande. The Gadama, the Gama, Mamma. Machi would eat Adi, a Mamma, so that Jinaja. Dabjin. Nan Nan Yen should shake a Halena. Nogalanya Nango Nyana Shim Shin Mashida Dia Mavi Nango Nyana Shim Eria Shinsanaga Psisha Mimina Biozano Shinari Bubia Mire Kajaro Nioran Digua Nioran Binaya Nioran Chokwara Digua Mimi Chokwavi Suramianai. Nioran Vinaya, Nioran Chokwabi Surago Vinaya, Wamashibu Surago Vinaya, Thiwi, Nokati. Chokwara, Via. Miara Hobai. Vadia. Chokwara, Via, my Surajina. Davin, Chokwara, the Nisa. Vidari. Davin. The Adamaru, Duru Matarabo. Then Nango, Ninyane Shuba. Then Nango, then Nango. That would be the option. Die you, the fighter. Yamiala Matendova, the Adamaru, show me nice only my solo, Bello Shujama. Then Nango. Should I take Kaja, the guy that bad him? I don't get a money, but I do, man. Machida, I do, man, so that they judge. Oh, that is Machida, Nisa, Vida, Mega. Machida, Vida, oh, that is. He looks so rough here. They got a money. Ubadana, mea, oh, he looks me and Bala. Ubadana, mea, huh? Dilo mian bae so ra jin na ba ma shi da ga jin na ba thi da ga chou pyaw twa da ga
Chúc bia gom mang đi ra. Boja. Gather to Kanagunya le bidigala. Tip me out of Malena Boja. Yoko Malay Vene. Say down to Gazan and eh. Musically lay, jazzically lay, jazzically lay. You get a le bidigala, nere kajalu shim shim. A big guy shija bidigala. The Garamaru. A mien an nao jan. A big guy. อเมงอ่ะตบจ้ะเอ้อล่ะจ้ะอเป็ดก็ชี้จ้ะอเมงก็นอกจ้ะปิริกาลาณีတော့ไม่ရှိတာပဲသိမှာပဲอเป็ดก็ชี้จ้ะอเมงอ่ะเออบ่ด้ွေมั้ยခင်ဗျာไม่ရှိတာပဲတွေ့မှာအเป็ดကအเมงอ่ะဘာတွေ့မလဲရှိတာเออပေါ်ကြပါရဲ့ ออดิเนอุปาทานเตียจี้ကိုဘုန်းကြီးတို့ဓမ္မတွေအားတဲ့အထူးတည်းလေရှုပုံရှုံတွေကိုပြောရသဖြင့်ဘုန်းကြီးများကသိပါစေတော့သံတန်းနဲ့သိလဲသိတယ်သံတွေကထွက်လာတော့တခါကျော်သိဝမ်းမြောက်ပါမှန်ပါဗျာသိဝမ်းမြောက်ပါလေမှန်ပါဗျာဘယ်နဲ့ရောက်ရဥစ္စာကြတော့ဝမ်းမြောက်ပါလိမ့်မလဲလို့ပေးတဲ့ခါကျတော့တသံတရားလုံးဒီမျိုးသိပြင်ခင်ဗျားတို့သာသနာအတွင်းသားဖြစ်လို့အခုချိန်ရှာမတွေ့တော့ เบยพระยาตานามามสุดาลีตาล้วยมาซะเอริพระยาเล่แท้มาซะติ้งจ้ะครับอกุรอะสัมมะติ้งနိုင်เว้นเนี่ยจွတ်တို့มากูได้ต่ายနိုင်ขันธ์วนตันตมะขันธ์วนนี้ทําไปดิกะล่ะเฉรกวยจูเนเนี่ยจุวะตุวะไล่ปู่บ่าวสุดายีก็ต้องมาเนี่ยครับไม่ต้องมาครับไม่ต้องมาครับกติกาไม่ติดกูอะตุวะไล่ปู่บ่าสุดาต้องมาเนี่ยเลยสุดาไม่ติดดิครับเปลี่ยนเปลี่ยวไม่จุกครับเปลี่ยนเปลี่ยว ว่ามาตาลีล่ะไผ่เด้ဆိုလို့ရှိရင်မသွားရင်မတော်ဘူးกว่าကိုယ်လည်းကိစ္စတွေနဲ့ဟမ်လာပြီခင်ဗျားတို့อ่ะမသွားရင်ပါတယ်မတော်ဘူးကိုယ်လည်းကိစ္စတွေနဲ့ဟောကိုယ်လည်းမသွားကိစ္စရှိလို့ပြောလာရင်းမိပါလားမသွားရင်ပါတယ်မတော်ဘူးဘယ်နဲ့ကြောင့်လို့ကိုယ်လည်းမသွားပါကိစ္စရှိဟောပေါ်လာပြီပေါ်လာပြီပေါ်လာပြီခင်ဗျားတို့က မျိုးသုံးသုံးနေတော့မသွားရင်မတော်ဘူးကွာကိုယ်လည်းသားနဲ့မြန်းနဲ့ကိစ္စဆိုတာရှိရင်ရှိလာမှာရှိရင်ရှိမှာကိုမဟုတ်ဘူးရှိမှာသေးကြတယ်အဲ့ဒါသေးကြတော့သူများမသားတွေလိုက်ဖို့ပြီးဒီကလာနေရတာပို့ကြံလို့ပို့ရတာလားကိုမသားကိစ္စအတွက်ကြောင့်ငဲရတာလားတခါကျပေါ်ပြီပေါ်ပြီဟောဖိတ်စာလေးတွေနဲ့ ลาได้ขาจะเลยสิดิไผ่สาเราเฮ้ไม่ตั้วไม่ผิดบ่ได้หรอมาตั้วไม่ผิดมาตั้วไม่ผิดเอ้บ้านเราจะมาตั้วไม่ผิดป่ะเลยกูกิษาชื่อเด้กูกิษาบ่กิษาป่ะได้อย่างเค้าเรียกพี่เอานะตุเตงาบ่บ่กว่างาเตซุบ่บ่ตั้วจักตุเตยเนาะงาบ่บ่งาเตยเนาะบ่บ่อ๋อแล้วจังไผ่สาลาไร้ลาไร้อ่ะเค้าเรียกมาเพียงไม่ตั้ว ไม่ผิดแต่กิจการนี่พอราบ้าๆเลยไม่รู้สรอกธรรมะนี่ชุบตาเลยไม่เห็นได้ด้วยจังขันธ์นี้ย่าတော့ไม่ตั้วไม่ผิดกูก็เลยไม่ตาชี้နေသေးတယ်လို့ပြောလိုက်นานาပြောနေတယ်လို့မောင်းမိလိုက်ပါနဲ့นานาပြောတယ်လို့မောင်းမိပဲသဘောသွားကအဆိုင်ပါธรรมะนี่ကဲသိညင်းညင်သေးလား อ้าบุญญาตุปลิญบ่ยกได้กะโดเน้นเปียวနေดาเว้ยแล้วดีโลเมียตะกาจวยกะมาอ้อมไม่ไล่ปานะครับเค้าเมียรู้เหงลงโกตาถอกจิบ่าတော့บ้าจังตะหลอกตองแง่หะเลยสระอุษาบ่ดีบ่ครับดิกิษาหยอกละเฮ้มาตั้วบ่ดอกอูมันไม่จังบ่ดอกตรุกูกิษาชื่อมะแค่พูล่ะแล้วบะจักกะกูถั่วละมะดอกกูละถั่วละอ้าบากิษาตรุกูไปบ้าง ตากันนากันลาพี่ครับเนี่ยดูว่านากันဆိုတော့ကိုပါနေပါပါตากันဆိုရင်ပါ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 နေတော့တရားဓမ္မတွေဩော်ဒါဖြင့်ဒါဘယ်နဲ့ကြောင့်ဒီစကားတွေဒီသုံးတွေဒီနှောင်းတွေသုံးဆွဲပြီးဒီကလာနေရပါလိမ့်မလဲလို့အမိတ်ထုတ်တော့သာသနာတွင်တရားအမထုတ်ခဲ့တဲ့အတွက်ဒီသုံးတွေပဲခင်ဗျားတို့အချင်းကုန်းနေပါပါပါမြန်မာလေးတွေလိုမလားဘူရာတွေလိုမြေကြီးတွေကြာလာပြီဆိုမှဖြင့် ไผ่สารเนี่ยตะชู่แล้วมาตัดตาแล้วจองทูเลยอ่ะครับตะชู่တော့แล้วไม่มีมีก้าเนี่ยปี้เลยอ่ะปี้ครับไม่ปี้อ่ะเพื่อนครับ
ကြည့်ပြီးသားလာကြီးလားဟာမသားမဖြစ်ဘူးပြကိုယ်လည်းမသားရှိတယ်ဘယ်လိုကြောက်ပါလဲဟုတ်ပါဘူးအဲ့တော့ကိုယ်မသားကြတော့ဘယ်နဲ့တော့သူတို့အကူအညီယူရလိမ့်ဘူးလားဘူးပါယူရသူတို့အကူအညီယူရလိမ့်မယ်ဆိုတာသိကြလားသိပါဘူးဒါဖြင့်ယနေ့တော့ဖြင့် ဒီကိစ္စတွေဟူသည်မသွားမဖြစ်တဲ့ကိစ္စတွေဟူသည်ကသူများအတွက်ကတလောက်အရေးမကြီးဘူးကိုယ့်အတွက်ဘာအနေပါကလားဆိုတာကဖြင့်ရှင်းလို့လင်းလို့နေတော့လေပေါ်ဗလားအင်းခင်ဗျားတို့ကလော့ကီလို့တော့ဖြင့်အမျက်ကြီးမသားမှုသွားကြတယ်လို့ထင်ထင်ကြလိုက်ထင်ကြဘူးလားထင်ကြပါဘူးအင်းကားတွေကိုစီတန်းနေတာပဲကားကိုတရန်ကြီးသွားတာပဲအမျက်ကြီးမသားများ တဲ့အမျက်နှာကြီးတကိုဆိုရဲဥစ္စာကခမည်းတော်ကတော့မျက်နှာကြီးမသားတို့ထင်ရှားကြတော့သွားတဲ့ပုဂ္ဂိုလ်တွေမေးကြည့်တော့ကိုယ်မသားအတွက်ပါလားမှန်ပါဗျာဟာဖူးကြီးကပြောင်းပြန်ပြောနေတာကိုလို့များထင်သေးလားမထင်ပါဘူးဟာဖူးကြီးကပြောင်းပြန်ပြောနေတာတကယ်ကျွတ်ဒီမသားကလည်းရှေ့သွားနောက်လိုက်လို့ခမည်းတော်ကယူထားတာမှန်ပါဗျာအဲ့ဒါတွေဒါဖြင့် တတံတရားလုံးဟာကျွတ်လူရဲလို့ဖြစ်နားရဲလို့ဖြစ်တော့ခါကြလို့ရှင်ဖြင့်တခါတည်းသူတော်ကောင်းလို့လုပ်တယ်မြန်မသာဖို့နဲ့ချိန်ကုန်တယ်ကုန်ပါဗျာသူတော်ကောင်းလုပ်တယ်မလုပ်ဖြစ်တာတခါကျွယ်ပါတယ်မသာဖို့ဖြစ်တယ်တခါတည်းတခါတည်းတခါကျွယ်လူတရားနာမြန်မလားနဲ့မသာဖို့ဖြစ်ဟာပါဖြစ်နေကြပါလိမ့်မတော့မသာဖို့နဲ့ချိန်ကုန်တယ်သူများမသာအတွက်ချိန်ကုန်တယ်လားကိုယ်မသာငဲ့ပြီးချိန်ကုန်တယ်လား ဘုမဘော်ပဲတော့ဘုမဘော်ပဲတော့တကယ်ကျွဲဘုန်းကြီးစကားတက်လို့ပြောနေတာမဟုတ်ပါဘူးရှင်းကြပါလားမရုတ်အတွက်ချိန်ကုန်နေရဒါဖြင့်မသာသသိငိမ့်တဲ့လောက်ကဖြင့်တဲ့တရားဓမ္မတို့ကိုမသာကိုမလိုခြင်းလည်းမသာဖို့ငိမ့်တာပဲဘော်ပြီးတကယ်ကျွဲဘုမသာကိုမလိုခြင်းမသာဖို့ငိမ့်တာပဲဒါဖြင့်ဟောဒီမြင်တဲ့ကလေးကတရားဓမ္မတို့ကဝိညာဉ်နဲ့ခန္ဓာခေါ်ပါတယ် ဝိညာဉ်ခန္ဓာလေးမခေါ်ဘူးလားအဲ့ဒီဝိညာဉ်ခန္ဓာလေးကဖြစ်ပြီးမပြတ်လာတယ်ဘုဒ္ဓမသာတော့သဘောကျဒါဖြင့်ကိုယ်မသာကိုမြင်ပြီးဒီကလာကိုယ်မသာကိုမုန်းပြီးကိုယ်မသာကိုမလိုခြင်းလို့ရှင်ဖြင့်ခဏကကိစ္စတွေဇက်သိမ့်ပါဘူးဘယ်သူကမသာလာဖိတ်เสียကောရှိသေးလားကိုယ်မသာမှမရှိတော့ပဲ တကယ်ကြွယ်ဒီစကားသေးသေးသိမ့်သိမ့်လေးဆရာဘုန်းကြီးပြောနေတယ်လို့ဒီလိုမှမှားလိုက်ပါနဲ့မသာဇာသိမ့်ဆိုတာနိဗ္ဗာန်ကိုပြောပါတယ်မသာဇာသိမ့်ဆိုတာဘာပါလိမ့်အခုတော့ပြင်တကယ်ဓမ္မတွေကအင်းမလွှဲသာတာတွေကတဲများတကူမှန်ပါဘုရားတကယ်ကြွယ်ပါလေသိမ့်များဘာဘုရားကမလွှဲသာတာတော့မြတ်သူတို့ကလွှဲသွားပေါ့ဘုကမလွှဲသာဘူးပြောနေပြီ သူတို့ကသုတ်သံသွားတာသူတို့ကမလွှဲသံလွှဲသွားတာကျွတ်တို့ခင်ဗျားတို့ကဘာလို့မလွှဲသာရတာတော့ရှင်းသွားပြီရှင်းသွားပါပြီခင်ဗျားတို့မရှင်းသေးဘူးလားရှင်းပါပါဘုမသာရှင်းကတော့လွှဲသာလို့လွှဲသွားနောက်ကပို့တယ်လူတွေကပါတယ်ဘယ်နဲ့မလွှဲသာတာတော့အမလေးနေရကြိုက်တာဒကာဓမ္မတို့ဒီကြောင့်ကောင်းမှမသိဘူးနော် ယနေ့တော့ပြန်ရှင်းတော့လင်းလို့တခါကျွယ်သိပြီလားကာကြီးများနဲ့အမြန်ပြေးလိုက်ရတဲ့ခါတော့ပါဘူးလားမတော်လမ်းကပြပြီးတခါလာများကျုပ်ပါပါသေးတယ်လို့ခေါင်းမောင်းကထောင်ပြလိုက်ရသေးပြပါဘူးမပြရဘူးလားဟာဘယ်နဲ့ကြောင့်ပြရပါလိမ့်မလို့လို့မေးလို့ရှင်ပြန်တခါသေးအတိတ်ပဲပေါ်ပါပြီဘယ်လိုများပေါ်ပါလိမ့်ဘုမသာလည်းဒီလိုပဲပို့ပါစီတော့ဩတခါဓမ္မတို့ မလွဲတာဆိုတာပေါ်ပါရဲ့ဟိုလူကလွဲသွားတာတော့ကိုယ်ကမလွဲတာသေးဘူးမှန်ပါဗျာဘယ်သူနဲ့မလွဲတာတာတော့ဦးလုံးမေးတဲ့ခါကျတော့သူကတော့နောက်မသာမပို့တော့ပါဘူးသူမျိုးတွေကကြုတ်မသာပို့ဖို့ကြံသေးတယ်ပေါ်ဗလားဟိုလူကတော့လွဲသွားတယ်ဒီကတော့နောက်တာခင်ဗျားတို့လာပို့မှမဟုတ်ပါဘူးသူမျိုးတွေပို့ဖို့ရရေးကိုခင်ဗျားတို့ကဆွဲတရားဟောလိုက်ရိတ်မိဗလား အမလေးကြောက်เสียကြီးပါလားတရားဓမ္မတို့ပေါ်ပါလားတရားကျွဲ့ကဲဦးလာဘူးလို့ဘာဒီလိုမျိုးဘယ်လောက်လုပ်ဖူးလဲသိမလို့နေတိုင်းလုပ်နေရတာပဲလွဲသာတာလွဲရမှန်ပါပါမလွဲသာတာကိုယ်တိုင်သွားပို့လိုက်ရဘုရားသဘောကျလွဲသာတာတော့လွဲသာတာတော့လွဲလိုက်တယ်တဲ့မလွဲသာတာကျတော့ကိုယ်တိုင်ပို့လိုက်ရတယ်ဆိုတော့ကိုယ်တိုင်ကအစွမ်းသွားကြည့်လိုက်ရဖြည်းဖြည်းလာခဲ့ပါမယ်မှန်ပါပါ
ဒီတိတ်ပဲလေရသေးတယ်မရောက်ဘူးလားရောက်ပါတယ်အဲ့ဒါတွေညာနဲ့တေချာစဉ်းစားပြီးဒီကလာကြည့်မှာဒီကကျွဲတော့လုံနေတဲ့လောက်ဟာဩသာသနာတွင်တရားမနာဘူးကြတော့ဒီငယ်လုံးတွေနဲ့ဒီမလွဲတာကိစ္စတွေကဒို့မှာဘာကြောင့်တွေ့ပါလိမ့်မလို့ဆိုတော့ဒီချုပ်ပြောက်သွားတာကိုယ်တေကိုမမြင်တော့ကိုယ်တေကိုမမုံကိုယ်တေကိုကိုလိုချင်နေသေးလို့အတုပိုက်ပြန်ပြန်တွေ့ တရားရဲ့သွန်ပါပြီဒကာဓမ္မတို့ကိုယ်တေကိုလိုချင်နေလို့ဘာတွေပြန်ပြန်တွေ့ဒီဥပဒနာလုံးကကိုယ်တေတွေမြင်လို့ကိုယ်တေကိုမလိုချင်လို့ရှင်နောက်ခန္ဓာပဲနဲ့တော့ရပါပါအဲ့ဒါတော့မလွဲပါတဲ့ကိစ္စရယ်လာပါဦးမလားမလွဲပါဘူးအခုတော့ကိုယ်မသာကိုပဲကိုယ်ကနောက်ထပ်လိုချင်နေတော့မလွဲပါကိစ္စဘယ်တော့မှပြီးတော့မှာမဟုတ်ပါဘူးမပြီးပါဘူးဗျာ တရားရဲ့ရောက်ဖို့အရေးကြီးပါတယ်ဆိုတာပေါ်ကြပါပါရှင်းပြီနော်ကောင်းပြီဒါဖြင့်ဒကာဓမ္မတို့သာသနာတွင်တရားတည်ရည်ကြည့်တယ်ဆိုတာဒကာကျွေးပေါ်ပြီပေါ်ပါပါဗျာဘယ်နဲ့ကြောင့်ပေါ်ပါလိမ့်မလဲလို့မေးတော့မှာဩမလွဲတာတဲ့မသာသသိင်းတဲ့အလုပ်ပါလားမသာဘူးတွေ့ကိုယ်တေကိုမြင်တော့ကိုယ်တေကိုမမောင်းဝေဘူးလားဒကာတဲ့ မောင်းရင်ကိုယ်တေကိုလိုချင်သေးရဲ့မလိုချင်လို့မလိုချင်တဲ့ညာသာရလို့ရှင်နောက်ခန္ဓာပေါ်ပါဦးမလားပေါ်ပါဘူးဗျာမပေါ်လာသေးတဲ့တပင်တွေတဲ့ဘယ်မသာပိစ္ဆာကိုယ်စီလာအောင်မလဲပေါ်ပါဘူးဗျာဘယ်မလွဲတာကိစ္စကြောင့်အမြန်ပြေးဖို့ဝတရားတွေမကုန်သေးဘူးလားပေါ်ပါဘူးဗျာပေါ်ရဩတော်တော်ရေးကြီးတဲ့စကားပါလားဆိုတာဝိပဿနာရင်မလုတ်ခဲ့တဲ့ဖြစ်ထွေရငယ်လုံးဆောင်လုံးနေနဲ့ มาตาชาได้อลุษโดยฉะนั้นตลอดปอล่ะปอล่ะไม่ปอล่ะล่ะชินญาล่ะแก่ดาเพียงอุปัทธนาอัญญ์ดีดกาธรรมรู้เดี๋ยวเราสวยินติดิปอล่ะนิยอรันไดตวานิยอรอปัญญายะโดยใดชุบตาเลดิไม่ရှိหูไม่ရှိหูโลติดาบาเมียนมาเลยเนี่ยมันมีจาล่ะ တဲ့နံပါတ်ကိုနှစ်နံပါတ်နဲ့ကြည့်လိုက်တဲ့အခါကျတော့ရှိသေးရဲ့ရှိရင်လည်းခင်ဗျားတို့နှစ်စိတ်ပြိုင်နေတယ်မှန်ပါဗျာတဇိတ်ကဆေးလေးတောက်ရှင်တယ်တဇိတ်ကရေတောက်ရှင်တယ်ဖြစ်ကောင်းရဲ့မှန်ပါဗျာဘတ်တော်သန္တာမှာတဇိတ်နဲ့အသက်ရှင်ရမှာကိုနှစ်စိတ်ဖြစ်ကောင်းပါရဲ့မှန်ပါဗျာအဲ့ဒါတွေထားအောင်ပြီးကြည့်တော့မှာဩော်ဒါဖြင့်တဲ့အသေးကိုနှစ်အနေနဲ့မြင်ရပါပါလား
nè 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 miếng mày số đâu sao đã cho ý xin vô đi đi go nè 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 miếng mày số đâu xin nhá đáp nhận đi go xin ngay gì để lâu đi vui ba tuần à lâu đi go xin ngay gì để lâu đi ô vui ba tuần à số đó ba ba lấy mình ông mày đấy nhưng nếu sao cũng như xin xin nên em biểu lại đâu mà đi go anh đi cái gì đã go bao giờ ba ba lên nhỉ xin đó vậy adề cái gì lừa đó mất chứ adề cô anh đi cái gì nữa xin mình nhở đáp nhận adề cái anh đi xa anh đi cái mẹ cả adề cái anh đi cái đi xem cái gì à cái gì chứ cái ông mày mà phun ra đây san san đông đà cô lo ông mày mà lấy ra mà luôn lo san san đông đà là cái đấy về gia nhập đó là thế về anh mang đàn cha vào luôn đi ra đây mà đi đến như thế này để xử lý thế về của cái thế mà ba xin nhập là không đi ra biển ở thế cô anh ấy này chỉ là vui bận à ở thế cô ở thế cô bao giờ ấy bởi vì thế rồi nó mới ra cái gì cô thế cô cô anh này chỉ là cô thế cô mà mấy gì này cái miếng ở anh già rồi nó cô thế cô ê cô thế cô anh này chỉ là bây giờ là chỉ là mình chỉ đâu vậy cô anh này chỉ là ta chỉ biết bà đấy số này đấy về cái xin này bà đấy mà xin về rồi đã biết bà con miền ba lê mà ông nó mê đấy cái gì mà chụp được quá là miền nào, ở đây đâu miền đấy cái gì đó, đi à đi à,
Mình sẽ gửi gồ. Mình sẽ gửi gà ạ tê. Sì mì sì tì ra gà ạ nê. Mình sẽ gửi gà. Sì mì sì tì ra gà. Thà bình ạ tê gồ ạ nê gà chì ra bà khó chà mà lê. ạ tê nê gà chì ra. Nê ạ chà bì tê. Gà chù ạ bò bì bì ạ. Bò bì nó. Ây rò. ကရမတ်ကိုမသာကိုကြီးခိုင်းတာမှန်ပါဗျာ။ဘောကြ။ဘာရက်ဗျာ။ကိုမသာကိုကြီးခိုင်းတာဆိုတာဩအတုပါပါလားဩဒုက္ခသစ္စာပါလားဆိုတာမပေါ်ပါနဲ့ဆိုလို့တခါသိရကုန်မရဘူး။မရပါဗျာ။ရနိုင်မလား။မရပါဗျာ။အဲ့ဒါကြောင့်အမတန်ဖုတန်တော့တယ်ဆိုတာယနေ့ဒီအလုစကားကြီးပြောနေတာဝိတုကိုမစသေးပါဘူးတခါသိရ။အပြင်ဘယ်စိတ်ပေါ်လာလား ပေါ်တဲ့စိတ်ကအသေးကြီးရှိတဲ့စိတ်ကအသေးပါဗျာပေါ်တဲ့စိတ်ကအသေးပါဗျာကြီးတဲ့စိတ်ကအသေးပါဗျာအဲကြီးတာကအနေနဲ့သာကြီးနေလို့ရှိရင်ဖြင့်ဒကာဓမ္မတွေအသေးကိုအနေနဲ့ကြီးတယ်အလုပ်သေးဝိပဿနာဆိုတာတကကြွယ်မှတ်ပြီတော့သဘောပါကြပါဗျာကောင်းပြီဒါဖြင့်ထိုင်ကြည့်အိမ်ကြတဲ့ခါကျတော့ဝိပဿနာဆိုတာဘယ်လိုထိုင်ရမှာတော့အိုးအသေးအနေနဲ့ကြီးတာ ပါပါဗျာတကယ်သေးဘယ်လိုမှတ်ပါဘူးအသေးကိုအသေးဖြစ်သွားရင်လည်းပဲကြည့်လို့ဖြစ်တော့ဒါကြောင့်အသေးကိုအနေနဲ့ကြည့်တာဝိပဿနာရှင်းမလားရှင်းပါအဲ့တော့ကြည့်လိုက်တဲ့ခါကျတော့အသေးကြီးတွေ့နေတော့အဲ့ဒီမှာကြည့်ခြင်းကြောင့်ဒီကနေ့ကြည့်လိုက်အသေးကိုအနေနဲ့ကြည့်လိုက်ကြည့်လိုက်တဲ့ခါကျတော့အသေးကိုထုတ်ပြောက်သွားတယ်အသေးလေးမမြင်ရဘူးလား မရှိဘူးမရှိဘူးမရှိဘူးဆိုတာလည်းမတွေ့ရဘူးတွေ့ရတဲ့ခါကျတော့ဧတံမမဧတံဤသေးသွားရသည်မမငါဤသန္တကံဥစ္စာရီဖြစ်သေးရလားဖြစ်ပါဘူးငါဖြစ်သေးရလားဖြစ်ပါဘူးငါကိုယ်ကဖြစ်ပါဘူးဧသောမသမိတေဧသောဣတရားဒီအဟံငါဒီအတမိဖြစ်လို့ဆိုနေသေးရလားဖြစ်ပါဘူးဧသောဣတရားဒီမင်းငါဤအတ္တဆိုးရစွာကိုအတ္တမဟုတ် ဒါကြောင့်အဲ့ဒီပါဠိတွေရှုပ်နေမှာဆိုလို့ဒီအသေးကငါ့ကိုငါ့အဥ္စာမဟုတ်ပါလားလို့သိသွားပြီးတာမှန်ပါဗျာငါ့ကိုရောမှန်ပါဗျာငါ့အဥ္စာရောမှန်ပါဗျာအဲ့ဒါတဏှာမာနဒိဋ္ဌိစင်တဲ့အမြင်ပဲမှန်ပါဗျာဥလာဘုရားစင်တဲ့အမြင်ပါလိမ့်မှန်ပါဗျာဒါဖြင့်တဏှာမာနဒိဋ္ဌိကဒီဘက်ကနေပြီးတကယ်လားတကယ်ဓမ္မလဲတဏှာရောမာနရောဒိဋ္ဌိရောနော်ဟုတ်ပါဗျာ ကိုယ်အသေးကိုကိုယ်အနေနဲ့နေကြည့်လိုက်တာဘာများကျေစုရှိပါလဲမတုံးဆိုလို့ရှိရင်ဖြင့်တဏှာမာနဒိဋ္ဌိသေးပါတယ်ဘယ်လိုမှကြောင့်တဏှာမာနဒိဋ္ဌိသေးပါဗျာတဏှာရပပင်္စာမာနပပင်္စာဒိဋ္ဌိပပင်္စာရှင်းညာတဏှာလည်းပါတယ်ဟင်းဒိဋ္ဌိကမာနပါဗျာအော်သံဃရာတံပင်မလို့ သံဃရာကိုချဲ့မလို့ကြည်စမ်းသံဃရာချဲ့လိုက်ကြတဏှာဥပါဒံကံဘုဘက်ဇာတိဇရာမရဏသူချဲ့ပလိုက်မာနဥပါဒံကံဘုဘက်ဇာတိဇရာမရဏမလာပဲဘူးလားသဘောကျရဲ့ဒိဋ္ဌိဥပါဒံကံဘုဘက်ပါလာမလားဇာတိဇရာမရဏဘယ်သူများချဲ့လိုက်ပါလိမ့်ငါသိရတဏှာမာနဒိဋ္ဌိသွင်ရသတ္တိ ဒါဖြင့်အသေးအနေနဲ့ကြည့်လိုက်တဲ့အခါကျလို့ရှင်းဖြင့်နဲ့သေးသေးချာချာသာမြင်ကြပါစေငါ့ကိုဆိုတဲ့တဏှာရှိသေးရဲ့မရှိပါဘူးငါ့ဟာဆိုတဲ့မာနမရှိပါဘူးငါ့ဥစ္စာဆိုတဲ့ဒိဋ္ဌိမရှိပါဘူးမရှိတော့ဘာသေးသွားလဲတဏှာမာနဒိဋ္ဌိသေးသွားတယ်ဆိုတာကောင်းကောင်းရှင်းမှာရှင်းပါဘူးဒါဖြင့်စုပြီးပေါင်းပြီးပြောလိုက်တော့ပပင်္စသေးတယ် ဘယ်လိုမှကြပါဘူးဘာပြင်စဆိုတာမြန်မာလိုပြန်လိုက်တော့သံဃရာချဲ့ရတဲ့တရားသုံးခုသေသွားပြီဆိုတော့ဘုရားမသာကောင်ပေါ်သေးဘူးအင်းဒါဖြင့်ဒီလောက်ဟာမသာစသိမ့်တဲ့အလုပ်ပါလားသံဃရာတကယ်တော့ဘယ်လိုမှကြပါဘူးသေပြောဘူးလားသေပြောပါဘူးဗျာသေပြောဘူးလားသေပြောပါဘူးဗျာနမလို့ရှင်ဖြင့်ခင်ဗျားတို့မှာ အင်းသေးစိတ်ကလေးထားကြအောင်ခေမှန်ပါလားလာရပြီလာပါဘူးဒကာဓမ္မတွေဘာလေးပူပန်ကြတယ်သေစိတ်ကလေးထားဖို့မှန်ပါပါသေစိတ်ကလေးထားဖို့ရှင်းမှဖြေရတယ်
ဒီပြင်ဟာကြောင်ဘူးနော်မှန်ပါဗျာအဲကုတော်ပြင်ရှိုးကြံစားကြံနော်သေးတဲ့ခါကြလို့ရှင်ပြင်ဖြားလေးနဲ့ပတ်ပြီးရင်မကောင်းဘူးငါကြတဲ့ဆရာခေါင်းလေးနဲ့သွားရမှာတော်သေးတယ်ဘာတို့ပါလိမ့်ဘယ်နဲ့ကြောင့်ဒီသေးသေးဒီကသစ်တို့ကလည်းပဋ္ဌာန်းထားပါလိမ့်မလို့ဆိုတော့အသေးတယ်စူတောင်းပြီလို့မှန်ပါဗျာဘယ်လို့မှကြသေးတယ်ပတ်ပါဗျာရှင်းကြပါလား အဲခင်ဗျားတို့ကမသိတဲ့ပုံကိုယ်တွေကတော့ဒါကြောင့်ဘုန်းကြီးတခါတခါပြောတယ်ဒီမသားလိုများသေစမ်းကျင်တယ်လို့မသားကြီးကြတယ်များတခါဓမ္မတွေကလှမ်းပြီးတခါလာအယူများထားလိုက်သေးပါဗျာအချမ်းလေးကျဲလို့ရွှေရီတွေမို့လို့ဟုတ်လားကားတွေကတန်းလို့လူတန်းတွေကလည်းမြိုင်လို့ဆိုလို့ရှိရင်ပြောဦးဒီလိုများတော့သေပြောပါတယ်ထပ်ယူလိုက်သေးပါဗျာဟာသေယူလိုက်သေးတယ်ဆိုတော့အသေးပဲ ခင်ဗျားဒီလမ်းနဲ့ဒီကခင်ဗျားကဘာဖြစ်တော့ခင်ဗျားကတရားကြည့်သေးခြင်းရတာလုံးဒီမသာဘူးရင်ဒီစိတ်ဘာလို့ပေါ်ရတာလုံးဆိုတော့ကိုယ်မသာရှိလို့သူပေါ်တာကိုမသာရှိလို့သူပေါ်လာဒါဖြင့်တရားတော့မသာအားကြစရာမလိုဘူးမသာစာသိရင်းတဲ့တရားသာလင်ရေးကြည့်တော့တယ်ဆိုတော့ပေါ်သေးဘူးလားရှင်းပြကောင်းပြီဒါဖြင့်တရားဓမ္မတို့ ပဲစိတ်ကလေးပေါ်လာလာချုပ်တာလင်းမြင်အောင်ကြည့်အောင်ချုပ်တာဆိုတာဒီဒကာဓမ္မတို့ဖြတ်ကနေမေးလင်းငြိမ့်သွားတာမြင်တာမဟုတ်ပါဘူးအော်ခုနကဒီနေရာရှိတယ်အခုမရှိတော့ဘူးဆိုတာသိဖို့ခုနကဒီနေရာမှာရှိပါဘူးအခုကြည့်လိုက်တဲ့အချိန်မှာရှိပါဘူးအဲအဲ့ဒါချုပ်သွားတာမြင်တာပါပဲ ကြကြရွှေရှင်းမလားရှင်းပါချုပ်သွားတာမြင်တာဆိုတာမီးလေးဖြတ်ကနေငိမ့်တာမြင်တယ်လို့လားမရှိတာမရှိတာမြင်ရတာသိတော့ခင်ဗျားတို့ယနေ့တော့ပြန်ဘုသူတာနှလုံးတော့ကွေးလိုက်ရပါဘုရားဘူရိဇာတပြည့်စျောရွတ်ကြတယ်ဘူရိဇာတပြည့်စျောဘူရိဇာတဆိုတာဘူရိကရှေ့ဇာတကဖြစ်သူကရှေ့ကနေပြီးဒီကလာဖြစ်နေချုပ်နေမှာပြီ ခင်ဗျားတို့မြင်တဲ့စိတ်ကနောက်မှာပါသူကရှေ့ကဖြစ်နေဆုံးနေပါပြီသဘောကျမြင်တဲ့စိတ်ကနောက်မကြဘူးအဲသူကပူရိဇာတပစ္စည်းသူကပူရိဇာတပစ္စုပ္ပန်သဘောကျသူကဘာပါလဲအင်းဒါတွေကဘာပါလဲအာရမဏပူရိရှင်းပြီနော်အဲ့ဒါတွေသေးသေးရှားရှားဝေဖန်ပြီးဆရာဘုန်းကြီးပဋ္ဌာန်းဤတွင်နဲ့ ဝေဘာလိုက်တဲ့ခါကျတော့မှပူရိဇာတပစ္စည်းကောင်းကောင်းသဘောကျတော့ပူရိရှင်းလိုက်ဇာတော့ဖြစ်သည်ဒီဝါချုပ်သည်ဒီပူရိဇာတော့ရှေးကဖြစ်နေချုပ်နေသည်မှန်ပါဗျာကဲရှိသေးရဲ့ရှိပါဗျာဒီကကြည့်တဲ့ချိန်သူရှိသေးရဲ့ရှိပါဗျာကဲမရှိတာပူရိဇာတပစ္စည်းရှိတာဒီပူရိဇာတပစ္စုပ္ပန်မရှိတာဒီပူရိဇာတပစ္စည်းရှိတာဒီပူရိဇာတပစ္စုပ္ပန်အဲဒီလိုပြောတာလဲဒါပဋ္ဌာန်းဤတဲ့လက်ကိုက် မကိုက်ဘူးလားဒါပြန်အဲ့ဒါတွေလိုက်မနေပါနဲ့တော့ဒကာဓမ္မတို့မရှိတာအိဋ္ဌာသိတာကအသေးအနေနဲ့ကြည့်တာကဝိပဿနာသဘောကျအသေးကိုအသေးနဲ့ကြည့်တာပါဒါမေ့မှာဆိုလို့ဒကာကျွယ်တော့ထပ်နေရတယ်ဒါကြောင့်လမ်းခလုတ်မလိုက်ပါမှခင်ဗျားတို့ကခလုတ်တိုက်ရင်ခဲသေးတွေကကြခလုတ်တိုက်ရင်ပါဇက်ကထွက်ချင်တာထွက်တာဒါကကိုမထွက်ဘူးရိတ်မိပါလား ကျွန်မနာမဆိုးဝဘူးလားအေးဒါကြောင့်ခလုတ်တိုက်လေအင်းဒီဥစ္စာဒီတိုက်တရားလေးသတိရပါစေအသေးအနေနဲ့ကြည့်တာပဲအသေးအနေနဲ့ကြည့်တာပဲဆိုတာလေးမပြောက်ပါစီနဲ့လို့ထပ်ပြန်ကြလဲပေးလိုက်ဒါပဲနဲ့ကြောင့်ဘယ်တော့ဆရာဘုန်းကြီးမှာပါလိမ့်မလဲလို့တခါတက်ကပေးလို့ရှင်းပြန်သံတရားစခန်းသတ်လို့ဒီအမြင်မှန်တာရမယ်ဆိုရင်ပါတော့ ဒါမြင်မှန်ပဲသဘောကျဒါပါတယ်အမြင်မှန်ပဲဆိုတော့ကြည့်ပါလားသူကရှင်းကြပါတယ်ရှုတာကပြက်တာကမြင်တာကအဲ့တော့ပြက်တာကပူရီမြင်တာကပစ္စာသဘောကျပြက်တာကပူရီဆိုတာရှင်းကြမြင်တာကပစ္စာသဘောကျပြက်တာက မြင်တာကပစ္စာပစ္စာဆိုတာနောက်ပြက်တာကပူရီပါလားအဲမြင်တာကပစ္စာဆိုတော့ကျင်납ပါလားဩသူကဘာ
ชีก็ตูก็นอกก็บาล่ะสรุปปีนัดตัวชีก็ส่วนเนี่ย20ล้านเปลี่ยงมาไม่กล้ามูเปลี่ยงมาบ่กล้ามูด่ากูดะกะธรรมเนี่ยมาจ้ะรออ๋อไม่ใช่ดาไนษาตั้วไปถอกกันจะไปไม่ใช่ดาไนษาไม่ใช่ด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 าไม่
chị chị nó là điều giả của lúc thì ông là lúc quá mà lúc chẳng lời xin xin mà ta bố chẳng lúc về mà lúc chẳng chẳng là đế về cả hôn đi đó mà chẳng mà cũng không đế về cả hôn đi đấy mà ta bố chẳng lúc cái lý phía chẳng lúc lưu chí gà bà phía chẳng lúc lưu chí gà cái lý sẽ gà mà bió giam mà nè sửa khám yá rùa đô nà rè mình nào vula lưu chí gà bà rè ê đó mà lâu lâu xin lưu chí gà cái lý sẽ gà bió vả lì mấy lưu chí gà mà xếp vula đi à đi thế thì xếp đá khám yá rùa gà ảnh chá đô hông nì rô khách đi đi thế thì mà xếp bà nè ảnh chá hông thì xếp thế xếp nì lấy xong bà sổ ra gô lê mà bà rè bó chá đi lâu mà lâu lâu xin lưu chí gà bà phía cái lý phía mà sổ ra đá gà chú ế rô gà yam bió rồi sẽ gặp thiên nhiên mà số ra đây đi lâu lâu rồi xin hỏi số đi hỏi em bây giờ cái lấy là cái mà phía đây vula số đi là lưu chí số đi là bị bao cái lấy bây giờ số ra là bị lưu chí cái bao là phía cái lấy là phía rồi cái lấy ra mới thoát được mà bao giờ bây giờ nó làm nó để lên được chính như thế chính như thế này là tòa sơn chính cái này là tòa chính này số chính cái gì này là tòa sơn xe cái lý gì đi cái lý gì à ô đi lưu gì đi à tôi đâu khép bà là lưu gì cái lý gì đi lưu bị ăn lâu đã ở đó nà đi lưu gì cái lý gì đi lưu lâu đã sưu đau nhà nó phía lên mà nó bây lưu mẹ phía bà đấy lưu gì cái lý gì đó lưu xin phim khám nhá rồi gục bió sổ đấy sẽ gắn này là tông chá rồi là gục ê lưu gì lưu gì bị bió ra mà cái lý sẽ gắn mà tông ra mà nè bió chá vui lạ lưu gì bị bió ra mà cái lý sẽ gắn mà tông mà nè xuyên tổ rôn nà mà nà vui lạ đi lâu mà lâu yên ra lưu gì cái lý phía rồi mà gục xe chào xì đấy mà tê kênh xe chào xì đấy tê bí lâu cái lý phía đó à tòa bì đi lưu chôn bìam bì chôn bìam bì ula ấy đó thì cái đó mà nà ông bió ra là phía xuyên gây là phía xuyên gây bà thì cái đó là nà ông bió ra phô quả vụ xin nhà bà là đá nhìn bên này lưu chẳng lưu chí à cái lý đó phía mà phía bìa gì nà đó số bì chô ra lâu à lưu chí à chô ra lâu à lì mê thật bó chá lưu chí gà cái lý phía xin nhầm bà lưu à ư bà thân à lâu chú giá lì mà chú giá lưu xin nhầm cái lý phía lưu xin nhầm xin nhầm yên nông à gô gà xì gà yà yên nông à gô gô tùm yà gà xì yà gô tì gà lưu xô lê xin nhầm bèo mèm xì bì tì gà lạ phá rà bèm tà rà bèm xì nhầm bì chá chú khá yàu mè phá rà bèm tà rà bèm xô lê xin nhầm ư lạ bù nà thông lô gông lê yà lạ thật bó chá con bí yên nông à đọc phiền cô chị nhí cô cô mẹ gà chung nế sổ lê xin phiền chị nhí chung chẳng lê à lê mà lê à lê lê rồi thật cái chứa bé lê con bé lê mà con cú mà ta bí nông ta phía à lê cú lù chí phía bí nông lê phía à lê cú lù mà phía bí nông lù mà phía à lê cú lù phía phía bí nông lù phía à lê đa phiền ở đó tất cả đi để bốc cố cho đó đi chết lết đi của lông dùng mà phía trên đó vào phía trên đấy là tất cả mà đi để bốc cố y lê cho cả phiền là cái đấy mà là vào này số lượng nhà vào đa phiền là cái đó mà lu bé sĩ bò bò chốt cả miệng chỉ vào bé sĩ bò bò chốt đó là cái bù đi miệng là cái chốt qua ra cả
miền đó. Ê, bây giờ rồi, bù rê lô bây giờ nè gì à mấy chú rê gà, à thế rô miền gì à xí rê. À thế rô miền gì à mấy chú rê gà rê mà rô, mấy chú rê à bè tì mà bè. Bà tì mẹ rê. Mấy chú rê à bè tì à rê, à tì tì, ế rà, xin sàn nài à tì bè. Yán đạp xin mấy, xin sàn nài à tì. Tu gu jie jie ho bì rê gà là nè rà, sàn nà mù, nè bì mà ho mà bà rê gà chú yà. Tu tì gu, o tu tì lù tì lù, yán đạp xin tòa rê sà rà, nè bì nè yô lùng bò mè. Mò bì u là. Dì nè rò bì, lù sà gà nì bìa bì rê gà là, tà nàng kèm yà rù, tà nguy gà tà bò nè lè, nà hùng tì ho bì. Lù sà gà mà lù lù xì mì, gu jù nè rà rì lè mì mì phùng mùng bìo kè bì. Bạn nhà mà đáp ứng này này thì là biểu cái gì? Biểu cái gọi là du di cả cái lớp nhà mình sẽ đào có. Biểu cái bà bị ở đây mà là yêu số dùng quá số nào có. Đi qua số đề bị bây giờ thì này là đâu cả chỉ dùng đó đâu cả quá luôn. Khi nào là mà học là. Ở đây thì cái đó thì sẽ chỉ đó mà. Ở đi công chúa già rồi, nó. Bà mà đi luôn, y học sẽ tuổi này đó học sẽ à bà lấy mà lấy. Ê, tất cả mà đi lùi xin phiền, ở đây có xa rách đã đến nằm bà. Lùi gì gà kê lếp xa chạc ạ? Nên nằm bà xa ra dì bó chạc. Mà ta bố mà á ra gà. Công nằm bà trả lý cũng lại nè. Thế phiền, tất cả mà đi lùi phiết thuê à. À, lông đề gà ra mà rù. Ấn đồ phù vệ chỗ đồ mà lúc xúc vệ. Mà có nè lúc đề cũng bó là. Bó là ưu là. Cái lý phía đó có chuyện gì, có chuyện nghe, có đàn đuôi, có chuyện gì mà tính hình đi. Thế là lời gà ra mà rồi, nào, ở đây bây giờ anh đi là lúc xe à? Mà phía à? Ở đây bây giờ anh đi là mì đẹp rồi. Ê, đi cứ tụi mẹ gà thấy bố gọng nhé, ổ lấy ngọc lấy khả năng đại đi có. Đà bà rộng nó mới rồi, tức giảm gì rồi đuôi à lúc xe thuê. Đó phải chứ? Xem mình nó. Ấn lưu la mẹ ạp là rô mà ta rì lê bố bì kích xa rì mà á ra hô. Tức xa mà dì rô, nào khăn đà gà yà. Nào khăn đà yà rô, nào khăn đà dùa đề gà mà nghe yà hô là. Ê rì nghe mù rì dùa nè bè, kích xa chinh công bì tì gà là rì gà rà mà rô, cô yê cô lưu yà chì mà bà rô. Em mà nàng cháu xìa mà gà mù nà. Đà bì, yà nì gông sâu tò mẹ rì gà rà mà rô, ạ bì mà bè dì gông tùm tùm bì. Thì khán đà biết xa bì, nào khán đà mẹ ạ ra công dụ. Bởi lúc mắt chạm ấy. Ê ra tức xa tì em mẹ ạ rô bù. Tức xa mẹ tì em phía. Xin nhạc. Đã biến, châu đà mẹ ạ chì em mẹ ạ rô bà bù. Cái gì này đi đến đó giả dụ.